ပုံစံနဲ့ပေါ်ပြမယ်โอเคနော်အာနာသိန်းစစ်တပ်လက်အောက်ကကျောင်းတွေမှာကျောင်းမတက်ပဲကျောင်းထွက်တော်လှန်နေတဲ့ကျောင်းသားလူငယ်တွေကိုအွန်လိုင်းကနေတဆင့်ကိုတထားမမောင်ကြီးတယောက်တင်ချဘာသာရက်ကိုတင်ကြားပေးနေတာဖြစ်ပါတယ်။သူက23နှစ်ပြည့်တော့မဲ့လူငယ်တယောက်ပါ။သူကိုယ်တိုင်ကလည်းနေပြည်တော်ဇာတိမြို့ကနေစစ်အာဏာရှင်ကိုတော်လှန်ရင်းစစ်တပ်ရဲ့လိုက်လံဖမ်းဆီးမှုတွေကနေထွက်ပြေးလွတ်မြောက်ခဲ့သူပါ။နေပြည်တော်ကနေမကွေးရတဆင့်ထွက်ပြေးရင်းကနေနေဆက်ဒေသတစ်ခုမှာခိုလုံပြီးNew Myanmar Education ဆိုတဲ့ Federal ကျောင်းကိုစတင်တည်ထောင်ခဲ့သူတူဖြစ်ပါတယ်။လုံးဝပညာသင်ခွင့်ပေါ့နော်ဆုံးရှုံးနေတဲ့ကလေးတွေအသက်နဲ့အရွယ်နဲ့ပေါ့နော်သူဟာရေရှည်ကြရင်အသက်အရွယ်ကြပေါ့နော်ပညာသင်ယူခွင့်နေပညာဟာမသင်ကျင်တော့တဲ့စိတ်တွေပေါက်လာမှလည်းရှိတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ကျောင်းသားကျွန်တော်တို့ဆက်ဆောက်ဆုံးတည်ထောင်ကြတဲ့ကကျောင်းသားငါတို့ဒီကျောင်းသား200 300လောက်ပေါ့နော်လက်ခံပြီးတော့မှကိုနိုင်တဲ့လောက်ကလေးတင်မယ်ဆိုပြီးတော့မှကျွန်တော်တို့ရည်ရွယ်ခဲ့ပါတယ်ရည်ရွယ်ပြီးတော့မှဒီကလေးကိုဘယ်လိုမျိုးကောင်းဆုံးသင်ပြပေးမလဲကိုဒီအာနာရှင်ကိုတွန်းလှန်နေတဲ့ကလေးတွေ CDM မှာပါဝင်နေတဲ့ကလေးတွေကိုအဘက်ကနေငါတို့ဘယ်လိုမျိုးကူညီပေးနိုင်သေးသလဲဆိုပြီးတော့မှကျွန်တော်တို့ဆက်စပ်ဆောင်ရည်ရွယ်ပြီးတော့တည်ထောင်ခဲ့ပါတယ်တည်ထောင်ခဲ့ပြီးတော့မှကျွန်တော်တို့တရားဝင်ဒီ Facebook ကနေမှာပေါ့နော်အကြောင်းသားတွေခေါ်ယူခဲ့ပါတယ်ခေါ်ခဲ့လိုက်တဲ့အခါမှာကျွန်တော်တို့ခံမှန်းထားတာထက်ပေါ့နော်ကျွန်တော်တို့ကျွန်တော်တို့200 300ဆိုတာထက်ကိုအကြောင်းသားဟာအမြဲတမ်းများလာခဲ့တယ်ပေါ့နော်အဲ့ဒီပုံမှာလည်းပဲကျွန်တော်တို့အားလုံးပေါ့နော်ဒီပညာသင်ယူခွင့်ဆုံးရှုံးနေတဲ့ဘေးကလေးမစုအားလုံးကိုကျွန်တော်တို့လက်ခံခဲ့ပါတယ်နေရာဒေသတွေလူမျိုးဘာသာတွေမခွဲခြားဘဲနဲ့လုံးဝပေါ့နော်မြန်မာနိုင်ငံလုံးဝစစ်ပေးဆောင်အစအားလုံးကိုကျွန်တော်တို့လက်ခံခဲ့တာကိုတထားမမောင်ကြီးဟာအာနာမသိန်းခင်ကဒုတိယနှစ်ယူဘဗေဒဘာသာရက်ကိုကျောက်ဆယ်တက္ကသိုလ်မှာတက်ရောက်သင်ယူနေတာဖြစ်ပါတယ်။ကျောင်းတက်နေရင်တင်ချဘာသာရက်ကိုလည်းကိုပိုင်ထထန်းကျောင်းတွေမှာဆရာအဖြစ်တင်ကြားပေးခဲ့သူပါ2020ရွေးကောက်ပွဲမဲဆွယ်စည်းလုံးရေးကာလတွေမှာ NLD ပါတီအောင်နိုင်ရေးအတွက်ကူညီဆောင်ရွက်ပေးခဲ့ပေမဲ့တခြားနိုင်ငံရေးလှုပ်ရှားမှုတွေမရှိခဲ့ပါဘူး။အာဏာသိမ်းပြီးနောက်ကျောင်းဆက်မတက်ပဲစစ်အာဏာသိမ်းမှုကိုဆန့်ကျင်တဲ့လှုပ်ရှားမှုတွေမှာဥဆောင်ပါဝင်ခဲ့တာကြောင့်စစ်တပ်ကပုံမှန်များစွာနဲ့တရားစွဲဆိုခဲ့သလိုသူ့ရဲ့မိဘတွေကလည်းအမွေပြတ်ဆွလွတ်ခဲ့ပါတယ်။ကျွန်တော်တို့ဒီနေပြည်တော်မှာဆိုရင်ဆန္ဒပြရင်းနဲ့ပေါ့နော်9ရက်နေ့မှာဒီကျွန်တော်တို့ဆက်ပြီးတော့ဒီဖြုတ်ခင်းနေပေါ့နော်ရေကားတွေနဲ့ဖြုတ်ခင်းနေဖြုတ်ခင်းပြီးတော့ကျွန်တော်တို့တနက်တွေနဲ့ပြပါတယ်တနက်နဲ့ပြတဲ့အခါမှာကျွန်တော်တို့တငယ်ချင်းတွေဆိုကျွန်တော်တို့အရှိဆုံးပါကျွန်တော်တို့တငယ်ချင်းတွေဆိုရင်ဒီကြည်ထိရာတွေအများကြီးရှိတယ်ပေါ့နော်နောက်တစ်ခါဒီမြတ်သက်ခိုင်ဆိုလည်းပဲဦးကောင်းကြည်ထိမှန်တာပေါ့နော်ကျွန်တော်တို့ရှေ့တင်ပဲပေါ့နော်ဒီအဲ့လိုမျိုးတွေကျွန်တော်တို့အများကြီးတွေ့ခဲ့ပါတယ်ဟုတ်ဖန်စီရရဆိုလည်းပဲကျွန်တော်တို့အနေနဲ့ပေါ့နော်ဒီဘယ်လိုကျွန်တော်တို့ကျောင်းသားအဖွဲ့တွေအနေနဲ့ဖန်ခံရတဲ့သူတွေအကျဉ်းအများကြီးပေါ့နော်ကျွန်တော်တို့ဒီနေပြီးတော့ထောင်ရှိမှာသွားပြီးတော့ဆန္ဒပြတာတွေအဲ့ကြောင့်မှကျွန်တော်တို့တငယ်ချင်းတွေပြန်လွတ်လာတာပေါ့နော်အခုလည်းပဲကျွန်တော်တို့တငယ်ချင်းတွေထဲမှာဖန်ခံနေရတဲ့သူတွေအခုချိန်ထိရှိနေပါသေးတယ်ကျွန်တော်တို့9ကိုင်နဲ့ဆွဲပါတယ်9ကိုင်နဲ့ဆွဲပြီးတော့မှဆက်ပြီးတော့ဒီပုံမှန်1နဲ့4ပေါ့နော်ပုံမှန်1နဲ့4ကိုင်ရေ50ညပေါ့နော်နောက်ဆုံးမှတော့50ညနဲ့တရားဆွဲပါတယ်ခင်ဗျဟုတ်ဖန်ရန်ကတ်တယ်ပေါ့နော်အခါဒီမှာကျွန်တော်အနေနဲ့ကအိမ်မှာနေလို့ဒီအဆင်မပြေတော့ဘူးပေါ့နော်အိမ်မှာနေလို့အဆင်မပြေတော့ကျွန်တော်ဒီရှစ်လပိုင်းလေးကနေပြီးတော့စပြီးတော့မှကျွန်တော်အိမ်ဒီရှောင်းနေပေါ့နော်ကျောင်းဆရာဖြစ်ချင်တဲ့ဆန္ဒကကိုတထားမမောင်ကြီးရဲ့ငယ်စဉ်ကတည်းကအိမ်မပါအာနာသိမ်းပြီးနောက်မှာလည်းသူ့ရဲ့အိမ်မက်တွေကိုအကောင့်ထဲဖော်နေစေဖြစ်ပါတယ်သူတည်ထောင်ထားတဲ့ New Myanmar Education စာသင်ကျောင်းမှာဆိုရင်အလယ်တန်းကျောင်းသားကျောင်းသူ800ကျော်နဲ့အထက်တန်းကျောင်းသားကျောင်းသူ2500ကျော်ကိုဆရာဆရာမအင်အား60ကျော်နဲ့ပညာသင်ကြားပေးနေတာပါမြို့သားညီညွတ်ရေးအစိုးရကဖော်ဆောင်နေတဲ့ဂျာကာလာပညာရေးစနစ်မှာလည်းပူးပေါင်းပါဝင်ဖော်ဆောင်နေတာဖြစ်ပါတယ်အဲ့ဒါဆိုရင်ဆရာတို့ GOH equal to GOH ဆိုတော့ GOH ညမှာဘာအစားသွင်းမလဲကျောင်းလည်းပတ်နေတဲ့အချိန်မှာအခက်အခဲမျိုးကတော့အများကြီးရှိရပေါ့နော်ကျွန်တော်တို့ဘာတွေရှိလဲဆိုရင်ဒီဆက်ဆံမတွေကို data supporting ပေးဖို့တာကြီးပြီးကြရင်ဒီရုံမိုင်းအတွက်ပေါ့နော်လိုတာတွေအများကြီးငွေကြီးမှလည်းအများကြီးလိုအပ်ပါတယ်ကျွန်တော်တို့ကလေးတွေကတော့ပေါ့နော်ပို့ပြီးတော့သူတို့ဟာအစကလေးရပေါ့နော်ဒါဟာ CDN လောက်လာကလေးရဒီကလေးတွေဟာအမားမှန်ဝေးပန်းခွဲရှားနိုင်လို့လောက်လာတာပေါ့နော်အမားမှန်ဝေးပန်းခွဲရှားနိုင်ခဲ့ရင်တော့မှဒီကလေးတွေဟာ
အမှန်ကိုတတိရှိရှိနဲ့လှုပ်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်မလို့သူအနေနဲ့စတာတွေအမှန်တန်စူးစမ်းပါတယ်တကယ်လည်းလုပ်ပါတယ်သူအနေနဲ့ပို့ပြီးတော့ဒီ online ကနေသင်ရတာဖြစ်တဲ့အတွက်ကြောင့်မလို့အိမ်မှာတူတယောက်ချင်း guide ခေါ်ပြီးသင်တဲ့အတိုင်းမှာပဲကျွန်တော်တို့သင်ကြားပေးနေပါတယ်ကလေးတွေကအမှန်တန်မှစာစူးစမ်းကြတယ်ပေါ့နော် okay အဲ့ဒါဆိုတော့ဒါတို့အနေနဲ့ဒီ fashion မှာပေါ့နော်ပထမအဆုံးစုဝင်ကိုပါလို့ခေါ်ရလဲ အာဏာသိမ်းစစ်တပ်ကိုလူငယ်တွေနီလန်းမျိုးစုံနဲ့တော်လှန်နေကြတာအခုဆိုရင်တနည်းကျော်ကာလကိုရောက်ရှိနေပါပြီ။ကိုတထားမမောင်ငိမ့်ကလည်းသူတက်ကျွမ်းတဲ့ပညာရက်တွေကိုကလေးတွေစီဖြန့်ဝေရင်းကနေစစ်အာဏာရှင်ကြဆုံးတဲ့အချိန်ထိနီလန်းမျိုးစုံနဲ့တော်လှန်သွားဖို့ရည်ရွယ်ထားသူတယောက်လည်းဖြစ်ပါတယ်။ minus 1 3 square ဆရာဆိုတာပြောတယ် minus ပေါ်မှာဗာတက်နေထားရေးပြောမလဲနေမကောင်းတဲ့အခါတွေပေါ့နော်FR တွေများတဲ့အခါတွေအခက်အခဲတွေရှိလာပြီဆိုရင်တော့အမတန်မှကျွန်တော်တို့ဝမ်းနေမိရပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ဝမ်းနေတယ်ဆိုပေမဲ့ကျွန်တော်အများကြီးဘယ်လိုပြောမလဲငါဟာလူငယ်တယောက်ပဲအမေတော်ဆန်းစစ်ကြည့်တောင်မှအသက်ကြီးနေရတောင်မှသူ့အနေနဲ့ကိုယ်နိုင်ငံအတွက်ပေါ့နော်ကိုယ့်ရဲ့အနာဂတ်အတွက်သူရှေ့ဆုံးကနေမရက်တည်ပြီးလုပ်နေသေးတယ်ငါတို့ကဘာလို့မလုပ်နိုင်ရမှာလဲဆိုတဲ့စိတ်ပေါ့နော်ပြီးကြရင်ဒီကြာဆုံးသွားတဲ့သူရဲကောင်းတွေပေါ့နော်ဒီကြာဆုံးသွားတဲ့ဒီအာနာရှင်ကိုတွန်းလှန်ရင်းနဲ့ကြာဆုံးသွားတဲ့သူရဲကောင်းတွေငါတို့ဟာအသက်မသေးဆုံးသေးဘူးပေါ့နော်ငါတို့မှာအများကြီးစူးစမ်းပိုင်ခွင့်ရှိသေးတယ်အသက်သေးဆုံးသွားတဲ့သူတွေထက်ဆိုင်ငါတို့ဟာအများကြီးတားနေသေးရဲ့ပေါ့နော်ကျွန်တော်တို့လူငယ်တွေကတော့ပေါ့နော်ဒီလောက်တဲ့လူငယ်တွေလည်းလောက်ပါတယ်မလောက်တဲ့လူငယ်တွေလည်းပဲမလောက်ကြဘူးပေါ့နော်ဒါကတော့ကိုယ့်ရဲ့အနာဂတ်ပေါ့နော်လူတိုင်းဟာကိုယ့်လက်ပေါ်မိဘကြမှာပူကြတယ်လို့ထင်ကြတာပေါ့နော်ဒါဟာအချိန်နဲ့ကိုယ့်လက်ပေါ်မိဘကြမှာပူရဲဆိုရင်တော့အဲ့ဒါဟာအမတန်မှနောက်တိုင်းရစရာကောင်းသွားလိမ့်မယ်ပေါ့နော်အခုချိန်မှာကျွန်တော်တို့ဟာတက်နိုင်တဲ့ဘက်ကနေပြီးတော့တက်နိုင်တဲ့တာဝန်ကိုကိုယ်နိုင်ငံအတွက်ပေါ့နော်အကောင်းဆုံးပါဝင်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့တော်လိုင်းရအမြန်ဆုံးပြီးမှာပါပဲပေါ့နော်ငါတယောက်တည်းမှအိမ်နဲ့ခွဲနေရတာမဟုတ်ဘူးလူတိုင်းရပေါ့နော်ဒီတော်လိုင်းကာလမှာအားလုံးကခွဲခွာပြီးတော့မှဒီတော်လိုင်းအတွက်ပါဝင်တိုက်ပွဲဝင်နေကြတာပဲဆိုတဲ့စိတ်နဲ့ပဲအားဖြစ်တာပေါ့နော်ဟုတ်